အားလုံးမင်္ဂလာပါမင်္ဂလာပါအားလုံးမင်္ဂလာပါမင်္ဂလာပါအားလုံးမင်္ဂလာပါမင်္ဂလာနှစ်သစ်ကိုအားလုံးကျေးဇူးပါတယ်မင်္ဂလာပေါင်းနဲ့ပြည့်စုံပါစေအားလုံးပဲ Happy New Year ပါပျော်ရွှင်သောနှစ်သစ်နော် Happy and Happy New Year ပါပျော်ရွှင်မှုတစ်ဝက်မပျော်ရွှင်မှုတစ်ဝက်နှစ်သစ်ကိုအားလုံးကျော်ဖြတ်နိုင်ပါစေဆရာအမှန်တရားတိုင်းဆုတောင်းမေတ္တာပို့ပေးပါအားလုံးမင်္ဂလာပါမင်္ဂလာပါမင်္ဂလာပါနော်အားလုံးကတော့ဥစွာဆရာဒီနှစ်ကဆရာတို့ပြည်သက်တွေနဲ့ပတ်သက်ပြီးတော့ကနော်2023နှစ်သစ်ကိုသွားဖို့နဲ့ပတ်သက်ပြီးတော့ life and business strategic plan နော်ကိုယ့်ရဲ့ဘဝအောင်မြင်ဖို့ကိုယ့်ရဲ့စီးပွားရေးအလုပ်ကိုင်းတွေတိုးတက်ရေးနဲ့ပတ်သက်ပြီးတော့ဆရာဘဝမှာကိုယ်တွေ့ကျင့်သုံးခဲ့တဲ့နှုတ်ဝတ်ချက်ဒီကိုဒီနေ့ဆရာတို့မြစ်တာလက်ဆောင်အားပေးစကားဟောပြောပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီနေ့ဆရာရဲ့ live မှာအားလုံးကိုအားပေးချင်တာလူတိုင်းလူတိုင်းအခုနှစ်သစ်ခါသမယရောက်ရှိလာပါပြီ။เนาะညာဆိုရင်အာဆရုဒါ12နာရီမှာဆိုရင်မြန်မာနိုင်ငံမှာရှိတဲ့သူတွေရောเนาะဆရုအာဆီယံနိုင်ငံတွေမှာရှိတဲ့သူတွေရောကမ္ဘာနိုင်ငံအနှံ့အသီးသီးမှာရှိတဲ့သူတွေရော Happy New Year ဆိုပြီးတော့ယုံကြည်စွာကြွေးကြော်နေကြမှာဖြစ်။ဒီခါမှာလည်းဆရာအနေနဲ့အမှန်တရားကိုပို့ယုံပါ။အမှန်တရားကိုပို့ယုံပါ။အားလုံးမှတ်ထားနော်။ဟုတ်ပြီ။အလေးပဲမျှော်လင့်ထားလို့မင်းရ။အမှောင်လည်းပဲကြုံပါပဲ။Happy New Year ကြီးပဲမျှော်လင့်ထားလို့တော့မရအောင် and Happy New Year တဝက်ကိုတော့အစမပြေတာလေးတွေလက်ခံနိုင်ရဟုတ်ပြီနော်ဆရာတို့ကျနော်အဲ့တော့ပျော်ရွှင်မှုတဝက်ရှိနိုင်တယ်မပျော်ရွှင်မှုတဝက်ရှိနိုင်တယ်ဘာကြောင့်လဲအလင်းတဝက်တွေးရလိမ့်မယ်အမှောင်လဲအမှောင်တို့တဝက်မှာတော့ကဘာကြီးလင်းနေသလိုပေါင်းနေသလိုလူတိုင်းဒီပျော်ရွှင်မှုမပျော်ရွှင်မှုတော့တဝက်တဝက်ခံစားအမှားတိုင်းကိုလက်ခံပါဒီနှစ်ကတော့ပျော်ရမယ်ဆိုပြီးတော့မျှော်လင့်ထားရင်မပျော်စရာတွေလည်းကြုံနေကြုံမခံနိုင်တော့ဘူးဒါကြောင့်ဆရာဒီနေ့အားလုံးအားပေးချင်တာက Happy New Year ရောက်တဲ့အခါမှာကိုယ့်ရဲ့ strategic plan ဆိုတာနှစ်မျိုးဆွဲရ plan A plan B အရေးကြီးပါလားအောင်မြင်တာပါလို့မယ်မအောင်မြင်ရင်မှန်းထားတဲ့အတိုင်းမအောင်မြင်ငါပါဆက်လုပ်ရမယ်ဆိုလဲ plan နှစ်ခုဆွဲရဒါကြောင့် life ဘဝမှာလည်းကိုယ့်ရဲ့ဘဝမှာအောင်မြင်မှုကြာရှုံးမှု plan ဆိုတာစဉ်းစားထားပါလားစီးပွားရေးမှာလည်းဒီလိုပဲ plan A plan B enter ဝင်ဖို့အတွက် business plan ဆွဲတယ်လို့ exit planစီဝါရုပ်ပြန်ထွက်ဖို့လဲ business plan ကိုတစ်ခါလဲဆွဲရတယ်။ဒါဒီနေ့အားလုံးလေးစားရှိခဲ့ဆိုတာဆရာအမှန်တရားတွေကိုဒီနေ့မှာအမှန်တရားပဲပြောတော့။နော်အားလုံးလည်းအဲဆရာအနေနဲ့လေးစားရှိခဲ့ပါလေ။အားလုံးလည်းအမှန်တရားစိုက်စီခြင်းနဲ့လူတိုင်းလူတိုင်းရဲ့ရင်ထဲမှာအမှန်ကိုလက်ခံရတဲ့တတ္တိရှင်နာရှိရင်ဒေတာရှိရမယ်အမှန်တရားလက်ခံဖို့ဘာမှဖြစ်နေစရာမလိုအောင်မြင်တာရှိရင်ကြာရှုံးတာရှိရမယ်အမှန်တရားပဲလက်ခံလိုက်ဘာမှဖြစ်နေစရာမလိုဆရာကျနော်အဲ့တော့လူရှိတဲ့လူရှင်ကိုမုန်းတဲ့လူရှင်အမှန်တရားပဲရင်းရင်တတ္တိရှိရှိလက်ခံရမှာအဲ့တော့အမှန်တရားဒေတာအားလုံးကိုအားပေးနေမှာဖြစ်ပါအဲ့တော့ဆရာက Happy New Year ပြောသလိုတေချာပေါ့ Happy New Year တဝက်လောက်ကတော့ဆရာအခက်ခဲအကြက်တဲ့အစင်မပြေမှုတော့ရှိအောင်မှာပဲအမှန်တရားကိုလက်ခံရမယ်နှစ်ဖြစ်ပါအမှန်တရားကိုလက်ခံမှာကလေးတွေကိုမလိမ္မာနဲ့လူငယ်တွေကိုဆရာအဖြစ်အ Happy New Year ဆိုပြီးတော့အမြဲတမ်းပြောရမယ်လို့တော့ဘယ်တော့မှကိုယ်တိုင်းနဲ့မတွေ့ပြချာပါဘူးဒါကြောင့်ဒီနေ့အားလုံးအားပေးချင်တာဥစွာဆရာအနေနဲ့တော့အမှန်တရားဥစွာလေးဒါလေးကိုလေးစားချစ်ခင်ဆိုတာတဘာဝတရားအတိုင်းတဘာဝအကျကျဖြတ်တန်းမှုလေးစားဆိုတာဆရာပြိဿတ်ပေါင်းအားလုံးကိုအားပေးပါဟုတ်ပြီအဲ့တော့ဒီနေ့ဆရာအဓိကဟောပြောအားပေးခြင်းတဲ့အခါမှာ life နဲ့ business strategy မှာနံပါတ်1ဆရာအားလုံးကိုလေးစားဆိုတာအားပေးခြင်းတာအဲ့တော့ strategy တစ်ခုစဉ်းစားဖို့အတွက်မေးခွန်းသုံးခုလိုရမှာဖြစ်ပါတယ်နော်အားလုံးလိုက်မှတ်ပါဒီနေ့ life ကိုဆရာအနေနဲ့အားလုံးကိုလေးစားချစ်ခင်ဆိုတာအားပေးအကြံပြုတိုက်တွန်းကြင်တာတော့ like ပြီးသွားတဲ့အချိန်မှာဆရာကပြောတဲ့အရာတွေအားလုံးလက်တွေ့ပြန်လုပ်ပေးပါကျေးဇူးပြုနော်ကျေးဇူးပြုသောအချင်းအားလုံးပြန်၍လက်တွေ့လုပ်ပေးပါဆရာကဟောပြောချက်သည်ဟောပြောတာတဝက်ပါပဲကျန်တာအားလုံးကိုယ်တိုင်ဒီတစ်နှစ်စာလုံးဝမှာဖြစ်ပါဒီနေ့အားလုံးအားကြတာပဲကိုယ့်ဘဝတစ်နှစ်လုံးကိုယ့်ဘဝအတွက်တရားလေးတော့အချိန်ပေးကြဆလို့ကျင်တာအများကြီးအချိန်ပေးတာခဏလေးလျှော့ပြီးတော့ကို့အတွက်ဒီနှစ်ကိုငါဘယ်လိုသွားမယ်ဆိုတော့ plan မရှိသေးတဲ့သူတွေရာလက် plan ဆွဲဖို့နဲ့ပတ်သက်ပြီးတော့ဒါလေးကိုဆက်အနေနဲ့လေးစားရှိခင်ဆိုတာဒါလေးအားပေးပါဟုတ်ပြီအဲ့တော့အရင်ဆုံးအားပေးချင်တာကမိကုံသုံးခုမေးချင်ပါတယ်နော်ဒီတစ်နှစ်ကို2023နှစ်နော်အားလုံးကြည့်ကြော်ထားတဲ့နော်2023နှစ်ကို့နှစ်ဖြစ်ရမယ်ဆိုတဲ့နှစ်မှာဆရာမေးချင်တာ2023နှစ်မှာအားလုံးဟုတ်ပြီနော်အားပေးကြတာလူတိုင်းလူတိုင်းမှာဒါဒီနှစ်ဒီကိုယ့်ရဲ့နှစ်ပဲ2023ဟုတ်ပြီဒီနှစ်မှာနံပါတ်1ကိုမေးဖို့မရမှာက WH ဟုကိုဘသူဖြစ်နေပြီလဲနံပါတ်1ကိုကိုနားရ
ငါတော့ဘယ်အဆင့်ထိရောက်နေပြီငါတော့ဘယ်သူဖြစ်နေပြီဟုတ်ပြီနော်နံပါတ်1ကိုကိုကိုနားလေရမယ်ဟုတ်ပြီအဲ့တော့ကိုအရှိဗကတိတရားကိုလက်ခံနိုင်ပြီဆိုရင်နောက်မေးခွန်းတစ်ခုမေးရမယ်ငါဘယ်အထိအောင်မြင်ချင်တာလဲဥပမာကိုကဝန်ထမ်းဘဝငါလုပ်ငန်းရှင်ကြီးဖြစ်ချင်ဟုတ်ပြီနော်ကိုကလက်ရှိနေမာနေတဲ့ဘဝငါမြို့မှာအောင်မြင်တဲ့စီးပွားရေးအကျော်မော်ခေါင်းဆောင်ဖြစ်ချင်ကိုလူမသိငါနာမည်ကျော်ကြားတဲ့လူပုဂ္ဂိုလ်ဖြစ်ချင်တဲ့စသည်ဖြင့်လူတိုင်းလူတိုင်းမှာရည်မှန်းချက်ကိုစီရှိကြလိမ့်ကိုဘသူလဲလက်ခံရမယ်ကိုဘယ်သွားခြင်းလဲလဲဆိုတာကိုယုံကြည်နေရပြီးရင်အရေးကြီးတဲ့အလဲမှာဒီ gap ကိုဖြစ်ရအရေးကြီးဆုံးအလဲရ gap အဲ့ဒီ quota ချက်ကဟောင်းငါဘလို့လုပ်ရင်ရမလဲအခုဒီနေ့အဲ့ဒီနေ့တန်းတွေကိုဆရာပေးမှာဖြစ်ပါကိုဘသူလဲလက်ခံမှာကိုဘယ်သွားမလဲအများနဲ့ယုံကြည်ထားပါကိုယုံရင်မှယုံမယ်ဒါပေမဲ့ကိုယုံကြည်ရမယ်ကိုဘယ်ထိသွားမယ်ဆိုတဲ့အိမ်မှကိုမှာရည်မှန်းချက်အခုရှိရပြီးတော့မှကိုဘလို့သွားလို့ပြရမလဲဆိုတော့ဟောင်းကိုအပြေလိုက်ရှာအောင်ဒါလေးပဲဘောမှာအများကြီးစရုပ်စားရီအများကြီးလိလာနေစရာမလိုကိုယ့်ရဲ့ဒီ3ခုကိုတော့မဖြစ်မနေလိလာမှာဖြစ်ပါအများကြီးလိလာဖို့မလိုဘူးနော်လက်ရှိ must လို့ခေါ်တဲ့ပညာတစ်ခုကိုဆရာကလိလာဖို့အားပေးတဲ့အခါမှာ must လို့ခေါ်တဲ့ပညာရှိတယ်မဖြစ်မနေလိလာမယ်ပညာကိုယ့်ဘဝအတွက်ပညာမဖြစ်မနေလိလာဆရာကဒီနေ့ဟောပြောတဲ့အချက်တွေအားလုံးဒီ must မဖြစ်မနေလုပ်အောင်အရာတွေပဲနော်စရုပ်ကျန်တာတိတိနဲ့အရာတော့မဟုတ်နော်အတိတ်တဲ့နောင်မသုံးမဲ့ရာမဟုတ်ဒီတစ်နှစ်လုံးသုံးရမယ် max တကယ်ကိုဘသူလဲအားလုံးမှာမဖြစ်မနေသုံးရမယ်မေးခွန်းဖြစ်ပါဘယ်နှောင်းထိသုံးရမလဲဘလောက်ထိအောင်မြင်အောင်လုပ်မလဲမဖြစ်မနေမေးရမယ်မေးခွန်းဖြစ်ပါပြီးတဲ့အခါမှာဟောင်းဒီရာကိုဆရုပ်ဘလို့ရအောင်လုပ်မလဲဆိုတဲ့ gap ကွာဟာချက်ကြီးကိုဖြည့်ဆည်းကြိုးစားမှာဖြစ်ပါဒီမေးခွန်းလေးကိုကိုယ့်အနေကိုပြင်မေးပါဆရာလိုက်ပြီးတော့ရင်ပြန်ကြည့်ပါရက်နော်အဲ့ဒီနေရာလေးမှာရက်ပြီးတော့လည်းကိုယ့်အနေကိုတစ်ခါလေးမေးပြီးတော့ရေးဆိုလို့ကြာ။ Okay အဲ့ဒါဆိုရင်ဆရာနောက်တစ်ခုဆက်ပေါ့။ဟုတ်ပြီနော်ပြန်ရေးနော်။ဆိုလို့ကြာ။ Okay နောက်တစ်ခုကကြာတော့ရေးကြည့်ရ။ဟုတ်ပြီ။အဲ့ဒီလိုမျိုးစ조사တဲ့အခါမှာဒီနေ့ဆရာအားလုံးဆရာတို့ပြည့်တတ်ပေါင်းအားလုံးလေးစားဆိုအားပေးချင်တာ။မ조사ပါနဲ့အရင် strategy နဲ့အလုပ်လုပ်ပါ။조사လို့အောင်မြင်တာမဟုတ်မဟာဗျူဟာကောင်းလို့အောင်မြင်တာဖြစ်ပါတယ်။ကဘာမှာသူ့တည်တနာပြုပြီးပြောထားပါတယ်။ 20% scale 80% strategy ဖြစ်ပါတယ်။အောင်မြင်တဲ့ကဘာအကျော်မော်တွေစီးပွားရေးကောင်းဆောင်နေအလုံးဒီသူတို့ရဲ့စွမ်းရည်ကနည်းနည်းပါပဲကျန်တာကမဟာဗျူဟာ80ရာခိုင်နှုန်းသုံးထားခြင်းဖြစ်ပါမဟာဗျူဟာကောင်းဖို့အရေးကြီးမှာဖြစ်ပါလူတိုင်းကသူတို့တောင်းပါမယ်နော်ဒီဉာဏ်ရည်ရှိထားပြီးသားလုံနိုင်တာ24နာရီထက်မပိုတော့တော့မဟာဗျူဟာကောင်းမဟာဗျူဟာ80ရာခိုင်နှုန်းသုံးထားသောလူပုဂ္ဂိုလ်အဖွဲ့အစည်းနိုင်ငံအဲ့ဒီသူတို့အရာဒီ80ရာခိုင်နှုန်းမဟာဗျူဟာကြောင့်အောင်မြင်ခြင်းဖြစ်ပါဒါကြောင့်ဆရာအနေနဲ့ဗျူဟာကိုဒီနေ့လေ့လာဟုတ်ပြီနော်အဲ့တော့ strategic question လို့ပြောရင်ခုနဆရာပြောတဲ့ who ဘယ်သူလဲဘယ်အထိသွားမလဲဘယ်လိုဖြစ်မလဲအဲ့ဒါ strategic question လို့ဆရုပ် management ပညာရဲ့မှာသုံးပါတယ်တယောက်ဒီနေ့အားလုံးလေးစားရှိခင်ဆိုအားပေးချင်တာမဟာဗျူဟာချက်ချက်ကြိုးစားကြကိုယ့်ရဲ့စွမ်းရည်လေးငါဘယ်လောက်ကြီးတည်ရမယ်ဘယ်လောက်ကြီးတည်ရမယ်မဟုတ်ပါဘူးအရေးကြီးတာဗျူဟာနဲ့ဂျမ်းမာဒီ internet website မသုံးတတ်ပါဘူး scale မရှိပါဘူးသူ့ scale ကြောင့်အောင်မြင်တာမဟုတ်ပါဘူး strategy ကဘာဆရုပ်အနှံအပြားကိုရအောင် managementစွဲကြီးကောင်းတဲ့အတွက်အောင်မြင်တာဖြစ်ပါစွဲကြီးဖြစ်ပါစွဲကြီးနော်ဒါကြောင့်ဒီနေ့အားလုံးကကိုကြိုးစားတာနည်းနည်းခဏလျှော့ချော့ပြီးတော့ရှင်ကိုရဲ့စွဲကြီးကိုပြန်စမ်းတာအဲ့80ရာခိုင်နှုန်းဘလို့ကြိုးစားသွားမလဲဆိုတော့စဉ်းစားဖို့လိုအပ်မှာဖြစ်ပါဒါကြောင့်အဲ့လိုသွားတဲ့အခါမှာစွဲကြီးကိုစမ်းလိုက် A B C D လေးခုစမ်းတာတဲ့ရေးကြည့်တယ်မှတ်ပါခဏစွဲကြီးကိုဆက်လို့ရပြီဆိုရင် Okay အခု၄ခုကပြီးရင်ရေးရမှာဖြစ်ပါဟုတ်ပြီနော်ပြီးရင်ဆရာဆင်း like ကိုကြည့်ပြီးတော့အရင်အားရှိတာပဲတချို့ကလည်းဆရာကလာပြောတဲ့သူတွေရှိတယ်ဆရာဆင်း like ကြည့်ရင်အားရှိတယ်ဆရာလိုအပ်ချက်တွေပေါ်ပြပေးတယ်တကယ်လက်တွေ့မှာ apply လုပ်လို့ရတယ်ပေါ့ဒါမဲ့ဆရာအဲ့ဒီလိုမျိုးနားထောင်ကောင်းုံတက်တက်နဲ့မလုပ်ပါနဲ့ဆရာကလူတိုင်းကိုလက်တွေ့ဖြစ်စေချင်နော်တရားမှလည်းထိုနည်းတူဆိုတော့ဗတရားကောင်းနဲ့ကောင်းနဲ့ဆိုပြီးတော့နားထောင်နေုံနဲ့မြောက်တရားစကန့်သွားပြီးတော့လက်တွေ့တရားချင်မှရစီဝိုင်းခုဆရာတို့ကြောင်းကနေမှပြီးသွားတဲ့သူတွေစီဝိုင်းဟာဆရာတို့ဟောပြောတာကောင်းလိုက်တာနားထောင်တော့ကောင်းတာမရပါဘူးစီဝိုင်းလက်တွေ့လုံးမအောင်မြင်မှာဖြစ်ပါဟုတ်ပြီနော်လက်တွေ့လုံးအိမ်မက်ကြီးကလှပလိုက်တာညီမချက်ကြီးကအောင်မြင်သွားရင်တော့အရင်ကကောင်းမှာပဲဆရာတို့ခံစားနေုံနဲ့ညီမနေနေုံနဲ့မရလက်တွေ့စူးစမ်းမှရတယ်။ဒါကြောင့်ဒီနေ့ရေးကြည့်တာတော့လူတိုင်းကလက်တွေ့စူးစမ်းဖို့ဆရာအနေနဲ့အားပေးတဲ့အခါမှာဟုတ်ပြီအဲ့တော့ A B C D လေးခုပြောမှာဖြစ်ပါလက်တွေ့လုံးဖို့ဖြစ်ပါတယ်ပြီးရင်ဆရာ like ကိုပြန်ကြည့်၍လက်တွေ့လောက်ပါ A ဟုတ်ပြီနော်ဒီနေ့ကတော့ဆရာ Happy New Year နေ့ဖြစ်တဲ့အတွက်နော်အားလုံးအထူးဟောပြောပေးနှစ်သက်မှာစိတ်သက်ကိုယ်သက်နဲ့ဘဝကိုဖြတ်သန်းကြအောင်တစ်ကိုယ့်ဘဝမှာအရေးကြီးဆုံးညာ A absolutely နော် absolutely ရမဖြစ်မနေလောက်ရမယ့်အရာတွေ
လူတိုင်းလူခွင့်ရှိရနံပါတ် A ဘယ်တော့မှမမေ့ဘဝဆိုတာကိုလှုပ်ရှင်တာလှုပ်ခွင့်ရှိတဲ့နိုင်ငံသားထွက်ရှင်တာထွက်ပါစီဝိုင်းလှုပ်ရှင်တာလည်းလှုပ်ကြည့်ပါဘယ်သူနဲ့တွေ့ရှင်တယ်လဲတွေ့ပါဘလို့ပုံမှန်ကြိုးစားမလဲမဖြစ်မနေလှုပ်ကြည့်ပါမဖြစ်မနေလှုပ်ရင်ဖြစ်နိုင်ဆရာမြန်နဲ့ခဏလာပြောနေတဲ့စကားလို့လူကမဖြစ်မနေလှုပ်အောင်မယ်ဖြစ်ဆိုရင်လူတိုင်းဖြစ်နိုင်တဲ့သူကြီးပဲပတ်စံရှာမယ်မဖြစ်မနေမိဘတစ်ခုဖြစ်ရင်မဖြစ်မနေပတ်စံရှာရင်အဲ့လူမဖြစ်မနေကိုရမဖြစ်မနေအောင်ဆိုလို့လေမဖြစ်မနေလှုပ်အောင်မယ်ဘဝရဲ့ရည်မှန်းချက်တွေစီးပွားရေးရဲ့ရည်မှန်းချက်တွေထားပါငါဘဝမှာတော့မဖြစ်မနေပါလေလောက်ခံနေ A နံပါတ် A ကိုစမ်းတာပြီးရင် B ဆိုတာဟုတ်ပြီအဲ့ဒီလိုအလုပ်တွေမဖြစ်မနေလို့ဖို့ဒီချက်ပိုတိုးတက်အောင်မြင်ဖို့ဆိုရင် better ကိုကိုကိုပိုကောင်းအောင်လုပ်ပါရငါအရင်ချက်ဘာတွေကိုပိုကောင်းအောင်လုပ်ရမလဲငါယခင်ချက်ဘာတွေကိုပိုပြီးတော့ကောင်းလာအောင်ကြိုးစားတဲ့ပြုပြင်သွားတဲ့ B better ပိုကောင်းအောင်မဲ့အရာတွေပိုလုပ်ရမယ့်အရာတွေစမ်းတော့ဝင်ဝင်တိုးချင်မနစ်ခတ်ပိုကြိုးစားbeta ပို့ပြီးတော့အလုပ်လုပ်အောင်ဟုတ်ပြီနော်မနစ်ကဝင်ငွေ25ရာခိုင်နှုန်းတိုးခြင်းနဲ့တော့50ရာခိုင်နှုန်းတိုးခြင်းနဲ့ဆိုရင် beta ကိုကိုကိုပို့ပြီးတော့ကောင်းတဲ့ထက်ကောင်းလို့ပါဒီချက်အကောင်းဆုံးညာတွေကိုကြိုးစားရှိအောင်နောက် AB ကိုစမ်းတော့ပြီးရင်ရှာရည်နော်ဆရာအနေနဲ့အားလုံးလေးစားစွာအားပေးတဲ့ဖြစ်စေခြင်းနဲ့လူတိုင်း ABC အရေးကြီးပါအဲ့ဒီတော့အလုပ်တွေလုပ်ဖို့နဲ့ပတ်သက်ပြီးတဦးတည်းနဲ့ဘယ်လုပ်မှလုပ်လို့မရဒါကြောင့် coordination လူတိုင်းနဲ့ပူးပေါင်းလုပ်အောင်အလုပ် corporate work ဆိုရရှိရဘယ်အလုပ်တွေကိုငါဘယ်သူနဲ့ပူးပေါင်းလုပ်အောင်ဘယ်မျိုးတွေနဲ့ပူးပေါင်းလုပ်အောင်ဘယ်ပုံကူနဲ့ပူးပေါင်းလုပ်အောင်လဲဘယ်သူတွေနဲ့ငါတွေပူးပေါင်းဆောင်ရွက်လုပ်အောင်လဲဆိုရယ် ABC C ကိုထပ်စမ်းတာစမ်းတာနော်ငါမဖြစ်မနေလုပ်အောင်လုပ်ကပါစမ်းသာပြီငါပူးကောင်းအောင်ပြင်ဆင်ရမယ့်အရာတွေကဘာတွေရှိလဲပူးကောင်းအောင်လုပ်ရမယ့်အရာတွေဘာတွေရှိလဲဒါတွေပြင်ပြီးလုပ်ပြီးပြီဆိုရင် corporate ငါဘယ်သူနဲ့ချိတ်ဆက်လုပ်မှာခုနကဆရာပြောတဲ့80ရန်လုံးဆိုရည်သူများနဲ့လုပ်မအောင်မြင်တယ်80ရန်လုံးအများငွေတွေနဲ့အများရဲ့အဆက်အသွယ်ချိတ်ဆက်တွေနဲ့ဟုတ်ပြီနော်အများသောအောင်မြင်တဲ့အဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်မှာအဲ့ဒီဆက်လို့အလုပ်တွေဒီအောင်မြင်မှာဖြစ်တဲ့အတွက် corporate ဒါကိုဆက်လို့အဖြစ်ဆန်းတာနောက်ဆုံးအရေးကြီးတဲ့အရာတိတ်အရေးကြီးတဲ့ချက်ပြောချင်ပါတယ်ဒီဓလိကပယ်တန်ရမယ့်အလုပ်တွေပယ်ပါရက်တန်းကရေးရမယ့်အလုပ်တွေရက်ပါနော်ဆရာမိသားစုပမာနော်ကိုချင်းစာရေးအပြင်ရက်သိမ်းတဲ့အလုပ်ကိုမရက်သမျှကာလပတ်လုံးလုပ်တဲ့အလုပ်လုပ်ခွင့်မရအောင်အဲ့တော့ရက်သိမ်းတဲ့အလုပ်ကိုရက်တန်းအရေးရမယ်မလုတ်တဲ့အလုပ်ကိုဆရာမလုတ်ရတဲ့ decision ပြက်ပြက်သားသားလုပ်မှရလူကတနေ့အလုပ်တစ်ခုပဲလုပ်လို့ရမလုတ်တဲ့အလုပ်ကိုသွားလုပ်နေလုတ်တဲ့အလုပ်မလုပ်ဖြစ်တော့နော်မကောင်းတဲ့အလုပ်ကိုစမ်းတာနဲ့ကောင်းတဲ့အရာမလုပ်ဖြစ်တော့ delete ဝနော်ပယ်တတ်ရမယ့်အလုပ်တွေမလုတ်ရတော့မယ့်အရာတွေရက်တန်းကရက်တင်မဲ့အရာတွေကိုရက်ပါဘဝမှာလူတိုင်းလူတိုင်းရှိလိမ့်မယ်ကိုကိုပြန်သုံးသက်ကြည့်မေးကြည့်ငါဘယ်ရာတွေဒီနေ့စရက်မှရမလဲငါအတွက်အကျိုးမရှိတဲ့အရာတွေငါလည်းဘာမှဆိုလိုအဖြစ်အကျိုးမဖြစ်တဲ့အရာတွေအတွေးခေါ်တွေအယူအဆတွေနော်ဆိုလိုချင်တာကိုယ်ဒုက္ခပေးနေတဲ့အရာတွေအဲ့ဓာတွေကိုရက်တန်းကရက်ရင်ဆိုလိုအားလုံးမဖြစ်မနေလောမယ့်အရာတွေမှာအရှင်ပိုရလာလိမ့်မယ်ဘတ်တာပိုကောင်းအောင်လုပ်ရမယ့်အရာတွေမှာအရှင်ပိုပေးလာလိမ့်မယ်ကော်ပိုရိတ်သူများနဲ့ပူးပေါင်းဆောင်ရွက်မှုတွေမှာပို့ပို့ပြီးတော့လုပ်လာလိမ့်မယ်အဲ့ဒီ ABCD 2023ကိုဆရာအားလုံးအတွက်ဆရာလေးစားရှိခင်ရတော့ပရိသတ်အားလုံးအတွက်အဖြေပေးတော့မှာဖြစ်ပါတယ်ဒါကြောင့်ဆရာအနေနဲ့အားပေးချင်တာတော့ဒါလေးကိုမဖြစ်မနေလုပ်ကြအဲ့ဒီလိုလုပ်တဲ့အခါမှာဆရာဒီနေ့အားလုံးအားပေးချင်တာနော်တပွားအရေးကြီးပါနော်နှစ်ခုစမ်းတော့ဆရာဒီနေ့အကြံပေးတာနှစ်ခုပါနံပါတ်1က life ဘဝအတွက်စမ်းတာနံပါတ်2က business ကိုယ်စီးပွားရေးအတွက်စမ်းတာဟိုစီးပွားရေးဆိုတော့သူများစီးပွားရေးလောက်ကိုင်းနေရရင်လည်းအဲ့ဒါစီးပွားရေးပဲကိုယ်စီးပွားရေးဟုတ်ရှင်မဟုတ်မယ်ကုမ္ပဏီမှာဝန်ထမ်းလုပ်နေတာလို့ဝင်ပြီးတော့စီးပွားရေးလောက်ကိုင်းပေးနေခြင်းပဲအဲ့ဒါလည်း business ပဲနော်ဆိုလို့ကျန်တာအဲ့တော့ like ကlike မှာဘာတွေပါတယ်လဲဆိုရင်တစ်အရေးကြီးဆုံးညာကိုယ့်ရဲ့ educate အသိပညာဆရာဒီနေ့ဒီ like ကိုတံမှုထားတယ်နော်ဆရာ lesson တွေထက်အသိပညာကိုတံမှုထားတယ် lesson ဆိုတာတစ်လားထက်ပိုသုံးလို့မရအသိပညာတစ်တလုံးသုံးလို့ရမှတ်ထားနော်အသိပညာရဖို့ကပိုအရေးကြီးပါတယ်အသိပညာရသွားဖို့ကဆရာအဖင်ဘောကအရေးကြီးဆုံးဖြစ်တယ်တစ်ကိုယ့်ဘောမှာအရေးကြီးဆုံးညာ educate ပညာပဲဟုတ်ပြီနော်ဆိုလို့ချင်တာပညာပဲအဲ့ပညာမှာတော့မှနော် knowledge လို့ခေါ်တဲ့အသိပညာသိယုံတက်နဲ့မရဘူး educate ဖြစ်ဖို့ဆိုလို့ရှင် experience အတွေ့အကြုံပါတဲ့ပညာဖြစ်မှာရ question site အတွေ့အကြုံဖြစ်ဖို့လိုအပ်တယ်နော်ဟာ life နဲ့ပတ်သက်ပြီးအောင်မြင်တဲ့ life story ကိုလေ့လာအောင်မြင်တဲ့သူတွေဘယ်လိုကြိုးစားသွားတယ်လဲအဲ့ဒါကိုပြန်ပြီးတော့မှလေ့လာအဲ့ဒါဆိုရင် educate ပို့ဖြစ်ဆိုလို့ချင်တာအပေါ်ရန်ဟိုဆိုလို့ဖက်ယုံတက်နဲ့မရဘူးဒါကြောင့် educate ဖြစ်အောင်ပညာတက်တယ်ဖြစ်အောင်အလုပ်လုပ်ပါကိုအသိပညာတွေကိုထဲမှာရောက်တဲ့အချိန်အလုပ်လုပ်ပါ educate ဖြစ်အောင်
ပြီးရင်နံပါတ်2အရေးကြီးတာကတော့လူတိုင်းလူတိုင်းမှာဘဝရက်တည်တဲ့အခါမှာနောက်တစ်ခုအရေးကြီးတာတော့အခုဒီနေ့ထဲမှာဟဲ့ဒီကျန်းမာဖို့လိုအပ်တယ်ဟုတ်ပြီမကျန်းမာရင်ဘာဖြစ်မလဲဒီဘက်က business ရှာသားသမီးအကုန်ပြန်ကုန်လေအချိန်ကြီးပေးပေးထားတဲ့ business မှာကိုယ်လည်းမကျန်းမာမကျန်းမာအကုန်ပြန်ပြီးတော့ဒါကြောင့်ကိုယ်ကျန်းမာရေးလည်းဘယ်လန့်လို့အလုတ်ကြီးပဲဖိဖိစီစီလုံးလို့မရကိုဟဲ့ဒီကျမ်းမာရေးလည်းအရေးကြီးမှာဖြစ်ပါတယ်ဒါကြောင့် life နဲ့ပတ်သက်ပြီးဟဲ့ဒီစဉ်းစားမှာဖြစ်ပါနောက်တစ်ခုအရေးကြီးတာဘဝမှာလူတိုင်းလူတိုင်းမဖြစ်မနေလုံးဝမအရာလို့ပြောရင် religion ဘာသာတရားဖြစ်ပါယခုဘဝလေးအတူလေးတော့ပဲမစဉ်းစားနဲ့ဟိုနောက်ဘဝတွေအထိစဉ်းစားဖို့လိုအပ်တယ်ဒါကဆိုတော့ဘာသာတိုင်းမှာအရေးကြီးဆုံးအယူခံယူချက်လို့ဆရာအနေနဲ့လက်ခံဘဝမှာအရေးဆုံးကဘာမှမရရင်နေပါစေဘာသာတရားအနှစ်သာရရဟုတ်ပြီနော်။ဒါကြောင့်ဒီနေ့ဘဝလို့ပြောရင်ကိုယ့်ဘဝကိုဆွဲကြည့်စမ်းလိုက်။ကိုယ့်ရဲ့ပညာဘလောက်ထိရှာမလဲ။ကိုယ့်ကိုယ်ကိုကျမ်းမောင်ဘလို့နေတိုင်းဆရုစားတော့ပြီးတော့ဒီဆရုဘဝတစ်ခုကိုဖြတ်တန်းသွားမလဲ။ပြီးရင်ကိုယ့်ရဲ့ religion ဘာသာတရားရဲ့ခြင်းချင်အာထုံးမှု spiritual mindset တွေကိုဘလို့တိုးတောင်လုပ်မလဲ။အဲ့ဒါဘဝရဲ့ life plan မှာမိမိကိုယ်တိုင်စပါချင်လုပ်ရမယ့်ကိစ္စဖြစ်ပါတယ်။အဲ့တော့ဒါကကိုယ့်ဘဝနော်။ဆရာကဟောနေတဲ့အားလုံးရဲ့ဘဝအတွက်ကိုယ်ဘဝရဲ့အသိပညာကိုဘဝအတွက်လမ်းပြခြင်းကိုယ့်ရဲ့ကျမ်းမာရေးကိုအသက်ရှင်နေထိုင်မှာအလုပ်ပြအများကြီးဆက်လုပ်လို့ရမယ်ကိုယ့်ရဲ့ဘာသာတရားကောင်းမှကံဒီပိုကောင်းလာမယ်နော်မကောင်းတာတွေချုပ်နေရဆိုတော့အကုသိုလ်တွေများလို့အဲ့တော့ကောင်းတာတွေပို့လောက်အောင်ဘာသာတရားပို့လောက်အောင်ဆိုတော့အဲ့တော့ live မှာအရေးဆုံးဆရာအနေနဲ့အကြံပြုချင်တာတော့ဒီသုံးချက်ရေးချင်နော်ဒါ live နဲ့ပတ်သက်ပြီးဟုတ်ပြီအဲ့ဒါဆိုရင်ဒါကကိုယ့် live နဲ့ပတ်သက်ပြီး inter နော် inter management industry ကိုစမ်းတာအတွင်းမဟာပြပါဦးပြန်ရှာဒါဆိုရင်ဆိုတော့အပြင်ကိုသွားမယ်အပြင်မှာပေါ့ business နဲ့ပတ်သက်ပြီးတော့အရေးကြီးတာဘာလဲလို့ပြောရင်အရေးကြီးတာ social ဆရာအလုံးကိုပြောချင်တယ်ပတ်စံမရှာပါနဲ့လူကိုရင်ရှာပါပတ်စံဆိုတော့အဲ့လူတွေရဲ့နောက်ွယ်မှာပဲရှိတယ်အလုံးမရှာပါနဲ့လူကိုရင်ရှာပါအလုံးဆိုတော့အဲ့လူတွေရဲ့နောက်ွယ်မှာပဲရှိပါတယ်အရေးကြီးတာ social ဖြစ်ပါတယ်လူတွေနဲ့ပြောဆိုဆက်ဆံဆောင်ရွက်ရှင်းသည့်အရေးကြီးဆုံးအရာဖြစ်ပါလူမှုဆက်ဆံကောင်းပါစေလူတွေများများအတွက်လုံးလုံးပါအဲ့လူတွေကကိုယ့်အတွက်ပြန်လုံးလုံးပေးလိုက်မယ်ဒါနည်းအမှတရားတွေပဲတောင်ဆိုရှယ်နံပါတ်1စမ်းလားအရေးကြီးတယ်နော် business အောင်မြင်ခြင်းအလုပ်အောင်မြင်ခြင်းအောင်မြင်တဲ့အလုပ်ဟုတ်ပြီတော့ဥပမာ manager ပဲလုံးလုံး company ရဲ့ managing director ပဲလုံးလုံးအရေးကြီးတာ business ကိုအောင်မြင်ခြင်းအရေးကြီးတာဆိုရှယ်ပဲဆိုရှယ်အရေးကြီးမှာဖြစ်ပါဆိုရှယ်ဒါဆိုတော့အဖြစ်စမ်းလားပြီးရင်နောက်တစ်ခုအရေးကြီးတာကဟုတ်ပြီဆိုရှယ်တော့ရပြီဆိုရင်အရေးကြီးတာနောက်ဆုံးတော့ဘာလုပ်ဖို့လိုအပ်တယ်လဲဆိုဝယ်သည့်ကျောင်းချမ်းသာမှုဆိုတာရှိရbusiness ဆိုတာရှမ်းတာ။နော်ဆရာအနေနဲ့ဒီမှာသုံးတာ rich လို့မသုံးတော့။ပတ်စံရှိတာကိုရှမ်းတာလည်းလို့ဘယ်တော့မှမပြောဘူး။ wealthy ဆိုတာကအရင်းမြစ်တွေရှိတာ။အဆက်အသွယ်တွေကောင်းတာ။ဟုတ်ပြီနော်။ပံမိုးကူညီမဲ့သူတွေရှိတာ။ဆိုလိုချင်တာမျိုးပေါင်းများစွာနဲ့ပြည်တာ။လုပ်ငန်းတွေကောင်းနေတာ။အဲ့ဒါကို wealthy လို့ခေါ်ပါ။ပတ်စံရှိတာခဏတာပဲ။တနည်းတော့ပတ်စံရှိဒီလိုဒုက္ခရောက်တဲ့အချိန်မှာ wealthy မရှိတဲ့သူပြန်ကြမှာ။အဆက်အသွယ်မကောင်းဆိုလိုချင်အလောက်ကင်နေကောင်းအောင်မလုပ်ထားဘူးဆိုလိုချင်ဝဲသီးဖြစ်အောင်လုပ်မှာ business တစ်ခုတည်းအောင်မြင်တယ်ဘဝကလည်းဝဲသီးဖြစ်အောင်လုပ်မြင်ရချမ်းသာအရင်းမြစ်အလုံးစုံကိုယ်ပတ်ပတ်လည်းမှာဖြစ်ဆုံးနေရအဲ့ဒါဆိုရင်အဲ့ဒီသူသည်အောင်မြင်တိုးတက်တယ်လို့ဆရုပ်အနေနဲ့ပြောပါဟုတ်ပြီနော်ဆိုလိုချင်ဒါလေးရေးကြည့်မှာဖြစ်ပါဟုတ်ပြီအဲ့တော့ကိုယ်ဘဝအတွက်ပြီးပြီကိုယ့်ရဲ့ business အတွက်ပြီးပြီလူတွေဆရုပ်အားဖြင့်ဆက်သွယ်မယ်ကျောင်းဟာချမ်းသာအောင်နေမယ်ဆိုအရေးကြီးတယ်ကိုယ့်ရဲ့အနည်းဆုံး business ကတော့ family မိသားစုစီးပွားရေးလည်းကောင်းအောင်လုပ်ပြရမှာဖြစ်ပါကိုယ်တော်လည်းကိုလို့ပါအရေးကြီးတာကကို့မိသားစုတွေအားလုံးမိပါရေရှင်တားသမီးလေးတွေရှင်ညီလေးတွေရှင်ညီမလေးတွေရှင်ဆွေမျိုးတွေရှင်အဲ့ဒီအရာတွေအတွက်ပါအလုံးလုံးပေးနိုင်နောက်ဆုံးအဲ့ဒီချက်ကောင်းရင်တော့တလောကလုံးအတွက်အကျိုးပြုရင်တော့အကောင်းဆုံးပေါ့ဟုတ်ပြီနော်ဒါတော့ဆက်လို့အားဖြင့်အဲ့တော့ business လို့ပြောရင်အရေးကြီးတဲ့သုံးချက်ကိုအရင်စိုက်မှာဖြစ်ပါလေကိုယ့်ရဲ့မိသားစုကို့မိသားစုကနေစပြီးတော့ဒါ business လုပ်နေကြတာပဲမိသားစု9ယောက်ရှင်9ယောက်ပေါ့ကို့ business ပဲဟုတ်ပြီနော်အဲ့အဲ့ဒါကိုစမ်းသားမယ် social လူပြည်ဦးနဲ့များများဆွဲဖို့ဆက်ဆံဖို့အလုပ်လုပ်ဖို့စဉ်းစားမယ်အရင်းမြစ်တွေကြောဝါချမ်းအောင်လုပ်လို့မယ်အဲ့ဒါ business strategy မဟာပြွာရှောက်အဲ့ဒီမဟာပြွာဘာနဲ့ပြန်ပေါင်းလဲ A B C D နဲ့ပြန်ပေါင်းမယ် A ငါရဲ့ business အတွက်ဘာတွေမဖြစ်မနေလုပ်မယ်ဘယ်လူတွေနဲ့မဖြစ်မနေတွေ့မယ်ဟုတ်ပြီနော်မိသားစုကိုဘယ်လိုပုံစံဖြစ်အောင်လုပ်သွားမလဲ B ငါတို့အဲ့ဒီလူတွေပို့ပြီးတော့ကောင်းတဲ့ကောင်းအောင်များတဲ့များလာအောင်မိသားစုတွေ့တဲ့အောင် B ဘာတွေပို့လုပ်မလဲဘတ်တာ C ဘယ်သူတွေနဲ့ပူးပေါင်းဆောင်ရွက်မလဲဒီငါတို့မိသားစုရဲ့အမယ်လောက်ကဘာရှိမလဲငါတို့ပတ်ဝန်းကျင်မှာဘသူတွေနဲ့ဆက်ဆံပြီးဘသူတွေတော့ဆက်သွယ်ဖြစ်ရတော့မလဲအဲ့ဒါလေးဆရုပ်အဖြစ်လုပ်ဖို့လိုအပ်မှာဖြစ်ပါတယ်အဲ့ဒါ business ဒီလိုပဲဘောရမှာလဲဒီတိုင်းပဲ educate ငါဘာတွေကိုမဖြစ်မနေလေ့လာမယ်ဆိုလိုချင်တာဘယ်အရာတွေတော့ဆရုပ်အဖြစ်အများနဲ့ပူးပေါင်းပြီးတော့လေ့လာမယ်ဘယ်အရာတွေတော့ငါခေါင်းထဲကထုတ်ပယ်မယ်ဒ
ဒါတွေလုံးဝမှဖြစ်တယ်ဟုတ်ပြီနော်ကိုကျမ်းမာဖို့အတွက်ငါဘယ်ညာကိုယတန်းရက်မှာငါကျမ်းမာမယ်ဘယ်ညာတော့ငါပိုကောင်းအောင်ဆလိုအားဖြင့်ကြိုးစားမယ်အဲဒါဟုတ်ဆလိုအားဖြင့်ကြိုးစားရင်ဆရာကြီးကမောက်ရှာဟောကိန်းချုပ်ရဲ့တဲ့နှစ်သက်အတွက် business like ဘယ်တင်ဟောရဲ့အဲ့ဒီအတိုင်းမှာလို့လူတိုင်းလူတိုင်းဧကံမောက်ရှာအောင်ရမယ်ဘသူမှအမကိုနဲ့ကိုဘောမှာအကူရကိုကိုတိုင်းရှိသေးတာဒီလောက်အကူရကိုကိုတိုင်းရှိနေတော့ဘသူ့ကိုသွားအကူရှင်တာအမကိုကကိုကိုကိုအကူတာအကောင်းဆုံးပဲပြောဖို့အတွက်သူများကိုမရက်တီထားနဲ့အဲ့လူမရှင်ကိုဒုက္ခရောက်လိမ့်မယ်အောင်ရင်ဖို့အတွက်သူများကိုမှမီခေါ်ထားနဲ့အဲ့လူမရှင်ကိုအကြဆုံးမှုတွေတွေ့ရလိမ့်မယ်ကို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 အကူပါကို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 အောင်မြင်ပါကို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 အလုံးလုံးထားပါကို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 တိဆောက်ထားအဲ့ဒါရေးစီဆုံးအဲ့တော့ like ကိုအရင်ဆုံးကိုကိုတိဆောက်ပြီးမှကိုရဲ့ကြက်ခံမှုရပြီဆိုတော့ကို business ကို share ထွင်တိဆောက်ဒါဆိုရင်အားလုံးအောင်မြင်သွားမှာဖြစ်ပါတယ်ဒါကြောင့်နောက်ဆုံးပိတ်အနေနဲ့ဆရာအနေနဲ့လေးစားရှိခင်ဆိုတာအားပေးချင်တာတော့ညီကုန်းချုပ်ပါပြီအားလုံးဟုတ်ပြီနော်အဲ့တော့ဒီပါဝါတွေရဖို့အတွက်ဆရာပါဝါယူနီပြောမှာဖြစ်ပါတယ်ဟုတ်ပြီ life and business strategy plan ရပြီရပြီဆိုရင်ဆရာတို့ဒီ plan နဲ့ပတ်သက်ပြီးတော့လေတခုလေးဆရာတို့ကြံသွားတာလေးပြောမယ် plan ကိုဆွဲထားရင် plan က do ကဘာမှာကဘာကမ္ပဏီအဖွဲ့အစည်းများကျင့်သုံးတဲ့ needs နဲ့ account တစ်ခုရှိပါတယ်မှတ်ထားပါအားလုံးသိပါတယ် P D C A ဒီကူပါ P plan အစည်းအဝေးတွေဆွဲရမယ်တဲ့ကဘာနော်ဆရုပ်နိုင်ငံတကာဆိုင်ရင်ဆိုင်ရုံးပြည်ရဲ့ကမ္ဘာအဖွဲ့အစည်းတွေမှာကျင့်သုံးတဲ့အချက်လေး၄ချက်ပဲရှိတယ်။ကိုယ့်ကိုယ်ကိုယ်လည်း ISO management ဖြစ်အောင်လုပ်ဖို့နိုင်ငံတကာနဲ့မျှတဲ့ပုံကိုဖြစ်ထားဖို့ကုမ္ပဏီဖွဲ့စည်းမှာမဟုတ်ပါဘူးကိုယ်ကိုယ်တိုင်နဲ့ international နဲ့မျှခြင်းရင် ISO နဲ့ကျင့်သုံးမှာဒါဆိုရင် PDC ကိုဒီနေ့စလုပ်ကြည့်မယ်။အဲ့တော့ P for plan အစီအစဉ်ဆွဲရအောင်အခုဆရာအားလုံးအတွက်ပြောတာအစီအစဉ်ရှိပါစေနော်အစီအစဉ်ရှိပါစေအရေးကြီးတာဘဝဆိုတာ plan နဲ့နေတယ်။ဒီနေ့တော့ဆရုပ်ဘာလုပ်မယ်ဘာလုပ်မယ်ပဲတော့မှာ plan ရှိမှအတိတ်ပဲရှိတယ်မနက်ပိုင်းလည်း plan ရှိမှအတိတ်ပဲရှိတာ။တုံးနေမှာမဟုတ်ရင်ရေမှန်းချက်ကမယ် plan ရှိရမယ်တစ် plan plan ဆိုတာဆိုတော့အဖြစ်ဆွဲဖို့လိုရမှာဖြစ်ပါ plan ပြီးပြင်းဒီရေးကြည့်တာ do လုပ်မှရစီမံကိန်းတွေစီမံချက်တွေ plan တွေဘလောက်ကောင်းကောင်းမလုပ်နိုင်အလကားပဲမိသားစုလည်းမတိုးတက်ဘူးကိုယ်လည်းမတိုးတက်ဘူးပတ်ဝန်းကျင်လည်းကုမ္ပဏီလည်းမတိုးတက်နိုင်တယ်။ဒါကြောင့် do တော့လက်တွေ့လုပ်ဖို့ရေးကြည့်တယ်အပြောနဲ့လုပ်နေတာနဲ့ဆိုင်အလုပ်နဲ့ပြောတာပိုကောင်းတယ် Facebook မှာအများတိုင်းတင်ခြင်းမှတင်ပြတော့မယ်ဆရာတော်မှ Facebook မတင်ပြတာကြားပြီဒါမဲ့လုပ်နေရတော့အများကြီးပဲအဲ့တော့ do လုပ်နေဖို့အရေးကြီးတယ်ပလန်ရှိတဲ့အတိုင်းလုပ်နေမယ်လုပ်နေမယ်လုပ်မယ်โอเคပလန် do ပြီးရင်ချက်ပြန်စစ်เนาะတလားတစ်ခါတော့ပြန်စစ်ငါရဲ့အချူပိတ်ဘယ်လောက်တိုးတက်လာပြီလဲငါရဲ့ကျမ်းမာရေးဘယ်လောက်တိုးတက်မှုရှိလာပြီလဲငါဘာသာတရားဘယ်လောက်တိုးတက်မှုရှိလာပြီလဲငါလူမှုဆက်သွယ်ဘယ်လောက်များလာပြီလဲเนาะငါမိသားစုဘယ်လောက်တိုးတက်အောင်မြင်မှုရှိလာပြီလဲပြန်စစ်เนาะလာတိုင်းလာတိုင်းရှောက်လာတဲ့ချိန်တစ်နှစ်တစ်ခါပြန်စစ်ပါချက်ပြန်လုပ်နေဖို့လိုအပ်တယ်ပြန်စစ်ကိုလည်း2023မှာဘာလုပ်မလဲဆိုတာ2022မှာကို့ target ကြီးဘယ်လောက်ကြီးခဲ့ပြီလဲဒါကိုပြန်စစ်ဖို့လိုအပ်တယ်ပြန်စစ်3လတချင်းလောက်ပြန်လို့နော်ဆိုလို့ချင်တာအရေးကြီးတာစစ်နေဖို့လိုအပ်တယ်ဒါကြောင့်ဆရုပ်အရေးကြီးတာက plan do check ပြင် up ပြင်ဆင်ဆောင်ရွက်ပေါ့2022မှာအားရစဉ်းနေစရာကြီးမရှိခဲ့ဘူးဆိုရင်တော့2023နှစ်ကကို့နှစ်ပဲနော်လူကဏီတန်းကိုပြင်ဝင်မရှိဘူးဏီကုန်းကိုတော့လူတိုင်းပြင်ဝင်ရှိနော်ဤကောင်းကိုလူတိုင်းပြင်ဝင်ရှိတယ်ဘဝအဆောက်ဘသူမှပြင်ဝင်မရဘဝအဆုံးဒီကိုယ့်လက်ပေါ်မှာမှုတည်တယ်အက်ကိုပြင်ဆင်ဆောင်ရွက်ခွင့်ရှိကိုကိုကိုလည်းပြင်ဆင်ဆောင်ရွက်ခွင့်ရှိတယ်မိုင်းမဲနေတဲ့လူပုဂ္ဂိုလ်တော်မနက်ဖြန်လိမ္မာရင်ချင်းအောင်ဖျားသာသနာတွေမှာအများကြီးတာဒကတွေရှိတယ်ကိုကိုကိုအက်ပြင်ဆင်နိုင်ဖို့ပဲလိုအပ်တယ်နော်ဆရုပ်အားဖြင့်ပုံမပေါ်တဲ့တက်သားတုံးတုံးဖြစ်နေပါစေဘပုကိုတိုင်းထုတ်ဆက်သွားတယ်ဆိုရင်လှပတဲ့ရုပ်ထုလည်းဖြတ်ကိုတိုင်းအက်အနုပညာမြောက်စွာပြင်ဆင်ဆောင်ရွက်နေဖို့ပဲလိုအပ်မှာဖြစ်ပါဒါကြောင့် PDCA အတိုင်းဆိုတော့အချင်းကျူးဆိုင်လူတိုင်းလူတိုင်း2023မှာအေကံမုတ်ရှတိုးတက်လိမ့်မယ်လို့ဆရာဘဝတိုင်းကိုတန်ဖိုးထား၍လူတိုင်းကိုတန်ဖိုးထား၍မိသားစုတိုင်းကိုတန်ဖိုးထား၍ပြောချင်ပါတယ်အားလဲအားပေးချင်ပါတယ်အားလဲအားပေးနေပါတယ်နော်ဆိုတော့အားလုံးအဲ့တော့ဒီနေ့အားပေးချင်တာဟုတ်ပြီအဲ့တော့ဒီအရာတွေအခုဆရာဒီနေ့ဟောသွားတာကိုဘသူလဲမြန်အောင်ကြီးကိုပဲသွားမလဲဘယ်တော့မှမမေးနဲ့အဲ့ဒါကိုတကယ်အမှန်တရားဖြစ်လားအဲ့လိုသွားဖို့အတွက်80ရံလုံးကမဟာပြီးွားဟုတ်ပြီနော်20ရံလုံးကကိုယ့်ရဲ့စွန့်ရည်အဲ့လိုသွားဖို့အတွက် life and business ကို strategy ဆွဲဖို့အားပေးတယ်အဲ့လိုသွားဖို့အတွက်ကို့မှာအားရှိရမယ်နော်တချို့လူတွေပြောတယ်ဆရာဟောပြောချက်တွေကို YouTube မှာလည်းနားထောင်တယ် like တွေကိုလည်းပုံမှန်ကြည့်ကြတယ်ပေါ့ဟုတ်ပြီအဲ့တော့ဆရာရှိရဘာမျှော်လင့်တယ်လဲပြန်မေးကြည့်လားတဲ့သူတွေပြန်မေးဆရာဟောပြောအားရှိအားရဟုတ်ပြီနော်နေလန်းကောင်းနေရဟုတ်ပြီအဲ့ဒါဆိုရင်ဆရာအားပေးချင်တယ်အားယူနေကိုပြောပြလူတိုင်းကိုအားကိုကိုယူဆရာစိတ်ရှိရပဲမယူပါနဲ့ဆရာမိတ်ဆွေဆရာဆရာဟောပြောတဲ့သူတွေရှိရပဲမယူပါနဲ့ကိုရဲ့အကိုထဲမှာရှိတယ်အဲ့ဒါကိုဘယ်လိုယူမလဲလို့ပြောရင်ပါဝါတော့လိတာ
ဒီနေ့ဆရာတို့ like ကလီဒါဒီကိုပဲ business ကလီဒါဒီကိုပဲကိုပါ business လုပ်မလဲကိုလက်ပေါ်မှာမူတည်ရဲ့အဲ့တော့ဟုတ်ပြီ power of leader အဲ့လို leader တယောက်ရဲ့ power ဘယ်လိုယူသလဲဆိုရင် force of the god မှတ်ထားမယ်ကောင်းချင်းရဲ့အားအားတကအားထဲမှာအကောင်းဆုံးအားလို့ပြောရင် force of the god ကောင်းချင်းအားဖြစ် god ဟုတ်ပြီနော်ကောင်းချင်းရဲ့အားဖြစ်ကောင်းချင်းရဲ့အားဖြစ်ဖို့အတွက်ကိုယ်မှာကောင်းချင်းဆိုတာနှစ်ခုပိုင်းပါလေနှစ်ခုပိုင်းနဲ့နော်အားလုံးမှာကောင်းချင်းနှစ်ခုပိုင်းဟုတ်ပြီအရင်ဆုံးကိုယ်နောက်မှာရှိတဲ့တုံးအား god ကောင်းချင်းရဲ့ pass နော်စရုပ်အားဖြင့်ကိုကိုစရုပ်အားဖြင့် push လုတ်ပေးနေတော့နောက်ွယ်ကကိုကောင်းတာတွေလုတ်ခဲ့တဲ့မြတ်တုံးအားအဲ့ဒါကိုရှာရေးပါဆရာနေတိုင်းရေးပြီးတော့နေတိုင်းကြည့်ပါအားလုံးလည်းရေးပါဒါပြီးရင်ဒီ like ကိုကြည့်ပြီးပြန်ရေးပါပြန်ရင်တော့ဒီတနေ့တနင်္လာနေ့ဆက်အချိန်လေးလိုက်ရင်စရုပ်ဘဝဖြစ်ထွက်ပြီအဲ့တော့ကိုဘဝရဲ့ကောင်းခဲ့တဲ့အရာတွေအားလုံးကိုစရုပ်ဖြစ်ပြန်ရေးငါဘာတွေကောင်းတာတွေကုသိုလ်ကောင်းမှုတွေလုပ်ခဲ့ငါဘသူတွေရဲ့အကျိုးပြုပေးခဲ့ငါဘသူတွေကိုကူညီပံ့ပိုးပေးခဲ့ဘသူတွေအတွက်ဘာတွေကိုမျှဝေဆောင်ရွက်ပေးခဲ့ဘသူတွေဒုက္ခရောက်ခဲ့တဲ့ချိန်မှာဘလို့ကူညီဆောင်ရွက်တယ်ကောင်းတာမှလည်းအကုန်လာရှာရေးအားလုံးယုံကြည်တယ်မလားကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်ဆိုရင်ကောင်းတာတွေပြန်ရှာရေးအဲ့ဒါကောင်းခြင်းအားဖြစ်သွားတယ်ဆရာနေတိုင်းလုပ်တဲ့အရာအားလုံးလည်းတစ်ခုပဲမျှဝေခွင့်ရမယ်ဆိုရင်အဲ့ဒါလေးတစ်ခုပဲမျှဝေခြင်းကောင်းတာတွေမှန်မြန်ရှာရည်ငါဘာလုပ်ခဲ့ပြီးပြီလဲကောင်းတာအဲ့ဒါတွေမှန်မြန်အောင်ရှာရည်အားဖြစ်နေရအဲ့ဒါတွေအားလုံးဒီကိုယ်အတွက်ကောင်းဖို့အတွက်အားဖြစ်လာအဲ့လိုသွားတဲ့အခါမှာအရေးကြီးတဲ့အရာမှာဘူးကိုယ်အနာဂတ်မှာဖြူရှာပါဝါဆိုတာရှိတယ်ဖြူရှာကုတ်တယ်အများကြီးရှိနော်အနာဂတ်မှာကောင်းတာတွေလုပ်လို့အခွင့်အလမ်းတွေအများကြီးရှိပါသေးတယ်လုပ်ခွင့်အများကြီးကြံပါသေးတယ်အဲ့တော့မျှော်လင့်ချက်ကောင်းခြင်းအားတွေရှာရည်ပါငါဘာတွေကောင်းတာတွေဆက်လုပ်ငါဘာတွေကောင်းတာတွေဆက်ပြီးတော့ဆက်အပြင်ကူညီအောင်မယ်ငါကောင်းတာတွေအားလုံးမျှဝေအောင်မယ်ငါဘသူတွေရဲ့အကျိုးစီးပွားအတွက်ငါလုံးလုံးပေးသွားအောင်မယ်ကောင်းတာတွေမှန်တယ်မြောက်အနာဂတ်မှာမျှော်လင့်တာကောင်းဖို့အလုပ်လုပ်နေရ Force of the God ကောင်းခြင်းအားဖြင့်နေရအဲ့ဒါရေးကြည့်ဟုတ်ပြီနော်2023ကိုအဲ့ဒီလုံမျိုးဆက်အလုပ်လုပ်ပြီးတော့ကြော်ဖြင့်ဆက်အားလုံးကိုပြောရပါတယ်နော်2023နှစ်နော်ဆက်အပြင်အဲနှစ်ကောင်းတဲ့အခါမှာ2024ကိုအားရှိဆိုတာအောင်မြင်မှုရှိဆိုတာဖြစ်ကျွေးကြော်နိုင်မှာဖြစ်ပါတယ်အဲ့ဒီလိုသွားတဲ့ခီးမှာဆရာခဏကပြောသလိုပဲ happy တဝက်တွေ့မယ် unhappy တဝက်တွေ့မယ်အမှန်တရားကိုလက်ခံပါဆရာလောကကြီးကိုဘယ်တော့မှမနှိမ်ပါဘူးလူတွေကိုလည်းဆရာဘယ်တော့မှမနှိမ်ပါဘူးတဘာဝတရားမှာအလင်းရှင်အမောင်ရှိပါတယ်အလင်းကြီးပဲမျောလင့်ထားလို့မရောအမောင်လည်းကြုံမှာပဲရေတက်ကြီးပဲမျောလင့်လို့မရောရေကျတဲ့အချိန်ရှိမှာပဲအဲ့တော့ဒီလိုအားနဲ့သွားတဲ့အခါမှာလဲ God ရှိတယ်လို့ bad လဲရှိလာနိုင်တယ်ပြင်ထားပါငါကောင်းတာတွေဒါတွေလုံရင်းနဲ့ဆိုးတာတွေကြုံနိုင်ဘယ်လိုလုပ်ရဟုတ်ပြီနော်ပြင်ထားအောင်နော်ကောင်းခြင်းရဲ့အားတော့ပုံများနေရမယ်သို့တော့ကိုမမျောနေတဲ့အရာတစ်ခုဖြစ်လာရင်လဲကိုအကောင်းဆုံးကြော်ဖြတ်နိုင်တယ်အမှန်တရားတတိရှိရတဘာဝတရားနဲ့နေပါအားလုံးကမှဘယ်သူမှရှိဖို့မလိုဘူးတဘာဝကြီးရှိမှတ်ထားမှာတဘာဝကြီးကိုတွေးလိုက်အားရှိနေရဆရာဒီနေ့အားတွေအားလုံးတချို့ကလာမေးတယ်။ဆရာဆင်းရှိလိုက်ရင်အမြဲတမ်းကုလို့အားပါတယ်ကပြောတယ်အကြံပေးတယ်ပေါ့။ဘယ်အားနဲ့ဆရာနေသလဲဆိုရင်တဘာဝအားနဲ့နေတယ်။ဆရာမေးမှဘယ်သူမှအခုမရှိပါဘူး။ဒါပေမဲ့တဘာဝအားနဲ့လူတိုင်းမှအားပေးလို့ရ။လူတိုင်းမှအားယူလို့ရ။တဘာဝအားရှိနေတာပဲ။ဟုတ်ပြီလင်းလာတယ်။ Okay လုတ်ဆရာရှိလို့မှောင်တော့မယ်။တဘာဝပဲ။ကောင်းတဲ့အချိန်ကြုံလာတယ်ကိုလုတ်ဆရာရှိတာကောင်းလုံးလို့မယ်။အခွင့်အရေးမပြည့်တဲ့အချိန်မှာကိုခဏငြိမ်းနေမယ်။ဒါတဘာဝအားပဲ။ဒါကိုလက်ခံဖို့လိုအပ်တယ်။ဟုတ်ပြီနော်ဆက်လို့ချင်တာလက်ခံဖို့လိုအပ်တယ်ကိုရှစ်တဲ့သူတွေနဲ့တွေ့တဲ့အချိန်မှာအားရစရာဖြစ်မယ်ကိုမုန်းတဲ့သူတွေနဲ့ကြုံတဲ့အချိန်မှာတိုက်ခိုက်မှုတွေပြောလာမယ်ဒါသဘာဝအပဲလက်ခံပါပဲဒါကြောင့်ဒီနေ့အရေးကြီးတာတော့အားတကအားထဲမှာအကောင်ဆုံးအားအင်အားကြီးဆုံးအားတော့သဘာဝရဲ့အား nature of force လို့ခေါ် nature power လို့လည်းတုံး nature power ဒါကြောင့်ဒီနေ့အားလုံးကိုနှစ်သိမ့်မှာ2023နှစ်သိမ့်မှာ happy အားရှိဖို့ပျော်ရွှင်ဖို့အတွက်လည်းဖြစ်စေ unhappy မပျော်ရွှင်စရာနော်ဆရာကိုမမျောနေတဲ့အရာတွေကြုံလာသည်ဖြစ်စေဆရာခဏပြောတဲ့အားနဲ့ရအောင်ကြော်ဖြတ်ပြီးတော့ဆရာအဖြစ်ကျူးစာဖို့အားပေးပါတယ်။ဒါကြောင့်2023မှာနှစ်သက်မှာဆရာအလုံးတိုးတက်အောင်မြင်ဖို့အတွက်လို့ပြောရင်ဒါလေးကိုရှာရည်ပါနော်။ခဏဆရာပြောတဲ့ကောင်းခြင်းတွေကိုလိုချင်တဲ့ကောင်းခြင်းတွေကိုရှာရည်ပါ။ကိုနာကမှဖြစ်ရှင်တဲ့ကောင်းခြင်းတွေကိုရှာရည်ပါ။ပြီးရင်2023မှာမဖြစ်မနေလုပ်အောင်မယ့်အရာလေးဒီနှစ်ဆရာပြောပြီးနေကုန်းဆုံးမှာဖြစ်ပါတယ်။လူတိုင်းနှစ်သက်တိုင်းမှာမဖြစ်မနေလုပ်တဲ့အရာတစ်ခုပဲရှိရ Commitment letterတန်တဲ့ချံဆရုကတိပြုလို့လူတိုင်းမှာရှိရဆရာအဖွဲ့အစည်းတွေဆရာလက်မှတ်ထိုးထားပြီ2023ကိုဘာလုပ်ပေးပါတန်တဲ့ချံကတိပြုအောင်လက်မှတ်ထိုးပြီ
လူမှာအဲ့ဒီလိုဂရိကုန်းနဲ့အလုပ်လုပ်မှာအောင်မြင်ပါတယ် commitment letter ဆိုတာလူတိုင်းလူတိုင်းဘဝအတွက်အလုပ်လုပ်ရကိုမှ like တစ်ခုဘဝတစ်ခုပြောင်းလဲခြင်းကို commitment letter နဲ့ရေးပါ commitment letter တဏိဋ္ဌံဂရိပြုလာ business တစ်ခုအောင်မြင်ခြင်းတဏိဋ္ဌံဂရိပြုလာနဲ့အလုပ်လုပ်ပါ2023နှစ်မှာကျွန်တော်ဘယ်သူကျွန်မဘယ်သူသည်ဟုတ်ပြီနော်ဘယ်အလုပ်တွေကိုဆွတ်ဆွတ်တမှန်အောင်မြင်၍မဖြစ်မနေဘာတွေကိုကြိုးပမ်းဆောင်ရွက်ပေးပါမည်ဟုဂတိပြုပါသည်အဲ့ဒီမှာအဖွဲ့အစည်းမှာဖြစ်စေဂတိပေးထားပတ်ဝန်းကျင်အောင်လည်းဂတိပေးထားဆလို့ကျန်တာကိုကိုလည်းဂတိပေးထားကိုရှိခင်ရတဲ့ဆရာသမားတွေတွေ့ရင်လည်းဂတိပေးထားအဲ့ဒီဂတိကိုတည်အောင် तू မဖြစ်မနေကြိုးစားအဲ့ဒါအရေးကြီးဆုံးညာလူတိုင်းလူတိုင်းတော့အရေးကြီးဆုံးညာလို့ပြောရင် comment မှာလက်တာကောင်းမမအရေးကြီးဆုံးညာတန်တိုက်ချံအားဒီလောကမှာကြီးဆုံးအဲ့တော့ဒီနေ့အရေးကြီးတာအဲ့ဒီတန်တိုက်ချံရေးပြီးတော့စတော်လုံးအားဒီမှာလက်မှတ်ထိုးနော်လက်မှတ်ထိုးအဲ့ဒါအရေးကြီးဆုံးညာ2023မှာဆိုတော့ဘယ်လိုမျိုးကြိုးစားပြီးတော့ဆောင်ရွက်သွားမလဲလို့ပြောရင်ဆရာအနေနဲ့အားလုံးအားပေးချင်တာတော့ဆရာတော့ဘဝကြီးမှာခံစားဖို့အဲမလုပ်တတ်ဘူးနော်ဘဝနဲ့ပတ်သက်ပြီးခံစားရတဲ့ဘာတွေညာတွေဆရာမကြွမ်းဘူးတိုးတော့ဆရာအလုံးလောက်ထားတော့ special light ဆရာဘဝမှာအလုံးနဲ့ပဲကြီးပြင်းလာခဲ့တဲ့အသက်16နှစ်တည်းကနော်အမေတို့နဲ့ခွဲပြီးတော့အလုတ်လုတ်ခဲ့ရတဲ့ဘဝဆိုတော့ဆရာပတ်သက်လို့အလုတ်လုတ်ထားဖို့ပဲနားလေအဲ့တော့လူတွေကဘလို့အလုတ်ကိုအောင်မြအောင်လုပ်အောင်မလဲရတော့ဆရာအများကြီးကြွန့်ချက်အဲ့ဒီတော့အလုတ်တွေလုံနီးလုံမှန်လို့တော့ဆရာဒီနေ့2023အတွက်အလုတ်လုံနီးလုံမှန်အောင်မြင်မှုတစ်ခုကိုဖော်ဆောင်တဲ့ပုံစံစရုပ်နော်စရုပ်အားဖြင့်နော်မတိသေးတော့ flow ချက်တရားအစဆရာဘဝရဲ့နော် flow ချက်တရားအစအကုန်လုံးကိုပြောပါအားလုံးဖြစ်အောင်ကြိုးစားပေးပါလူတိုင်းကိုဆရာတန်ဖိုးထားပါလူတိုင်းကိုဖြစ်စီခြင်းမှာလူတိုင်းကိုလည်းမြင်မာတဲ့ဘဝကိုမြင်ရှင်းပါလားဆရာတူပီပီကိုယ်တပည့်တွေကိုလည်းမြင်ရှင်းတယ်လို့ဆရာဟောပြောတဲ့တူပီပီဆရာပရိသတ်ပေါင်းအားလုံးကိုလူတိုင်းလူတိုင်းတိုးတက်ရအဆင်ပြေနေတာကိုမြင်ရှင်းပါလေဒါကြောင့်နောက်ဆုံးဆရာအားပေးချက်ကတော့အားလုံးအဆင်မပြေတဲ့ကာလမှာအဆင်ပြေအောင်နေထိုင်နည်းလေးအားပေးပြီးတော့ဒီနှစ်တစ်ကဲအခွန်အားပေးပြီးတော့ဆရာအနေနဲ့ဒီကောင်းချုပ်ခွင့်ပြုပါအဆင်မပြေတဲ့ကာလမှာအဆင်ပြေအောင်နေထိုင်နည်းရတော့ရွှေရှင်းပါလေလူတူကိုအားမပေးတဲ့လူတူမရှိတော့ရင်ဆုံးရှုံးခဲ့ရင်တော့မှကိုအားပေးမဲ့လူတူကိုရအောင်ရှာ၍အောင်းမိုင်းမှာမှတ်ထားနော်ကိုအားမပေးတော့တဲ့လူတူဆုံးရှုံးသွားရင်တော့မှကိုအားပေးမဲ့လူတူရှာ၍အောင်းမိုင်းမှာကိုရဲ့ပေးလိုက်ရတဲ့အချိုးသိန်းတစ်ထောင်ရှိရင်တော့မှကိုရမယ့်အမြတ်သိန်းတစ်ထောင်ရှာ၍လောကကြီးကိုအောင်းမိုင်းမှာကိုရဲ့စရုပ်အားဖြင့်ရည်မှန်းချက်လေးတစ်ခုပြည့်ရင်တော့မှကြီးရင်မှန်းချက်တသေးလေးတစ်ခုပြည့်ရင်တော့မှကြီးမားတဲ့ရင်မှန်းချက်တစ်ခုကိုရအောင်ချ၍အောင်နိုင်မှာဘယ်တော့မှအဆုံးမပေးနဲ့ Never give up leader ဘဝဆိုတာအဆုံးပေးဖို့မွေးလာတာမဟုတ် leader never loser ကောင်းဆောင်ဆိုတာဘယ်တော့မှအဆုံးမပေးရအားလုံးကိုဘဝရဲ့ကောင်းဆောင်ကိုပဲကို business ရဲ့ကောင်းဆောင်ကိုပဲကိုလက်ထဲမှာအရင်အားလုံးရှိတယ်မနှက်ဖန်ပါလို့မလဲကိုလက်ထဲမှာရှိတယ်အားလုံးတစ်ခုဆုံးရှုံးသွားရင်ဆက်ခုတိုးချာဆရာဘောမှာတိန်းရာနဲ့ရှိရှုံးခဲ့ဘူးလေတိန်းချောင်းနဲ့ရှိပြန်ရှာနော်ဟိုနှစ်တည်းတော့ဆရာတို့တနေ့နဲ့နဲ့အတွဲမှာတိန်းချောင်းနဲ့ရှိရှုံးတယ်ဆရာကူတိန်းပေါင်းတောင်းနဲ့ရှိရှာဖို့တနေ့ခံရှာတာအဲ့တော့လူတိုင်းလူတိုင်းမှာဆုံးရှုံးတဲ့အရာလေးကိုကြည့်ပြီးတော့ဆရာတို့အားဖြင့်စိတ်ကကြမနေနဲ့ကိုဘောမှာလုံးလို့ရတဲ့နော်အားကြီးအများကြီးပြန်လေးတရာရှုံးသွားရင်တထောင်ရှာလူတခုလဲသွားရင်ဆယ်ဦးပြန်ဖွဲ့အဖွဲ့အစည်းကုမ္ပဏီတစ်ခုဆရာတို့ပြောလဲသွားကုမ္ပဏီ၄ခုလောက်ထောင်ထားလိုက်ဆရာဒီနေ့တော့ကုန်လီ3ခုထောင်ပလိုက်အဲ့တော့ဆိုရတဲ့ဘောကအလုတ်တစ်ခုအစင်မပြေရင်ဆုံးရှုံးသွားရင်နောက်ထပ်2ဆလောက်ဆလောက်ဖြစ်တိုးရေလုတ်ပါ10ဆလောက်တိုးရေလုတ်ပလိုက်အဲ့ဒီလိုအားဖြင့်ညာ supply power လို့သုံးတယ်နော်အဲ့ဒီလိုတုံးတက်ပြီးတော့ဆလောက်အားဖြင့်အားဖြင့်ညာကြာရှုံးတာကိုလည်းအားဖြင့်ပြောင်းနိုင်စွမ်းတက်တိရှိရဘာကြောင့်လဲဒီကာလဒီလူတိုင်းအတွက်ကြာရှုံးခြင်းဖြစ်တယ်အဲ့ဒီအတွက် supply power အင်အားကြီးမှာဆိုကိုကိုကိုတုံးဟန်ပြောင်းနေနိုင်ဖို့လိုအပ်မှာဖြစ်ပါဆုံးရှုံးသွားတဲ့ပမာဏထက်ကြီးမြတ်သောအားကိုယူပါ။အဲတော့ဒီနေ့ဆရာအနေနဲ့အားလုံးကိုနှစ်သက်မှာအားလုံးကိုလေးစားစွာဒီဆရာဟောပြောချက်လိုက်ကတော့အထူးဟောပြောပေးတဲ့ live ဖြစ်ပါလား။နှစ်သက်အတွက်ဆရာကျန်ခဲ့တဲ့တစ်ပတ်နှစ်ပတ်တုန်းကဆရာငွေဆောင်ရောက်နေတဲ့အတွက်မဟောပေးဖြစ်ပါဘူး။မကြခင်တော့ဗီဒီယိုလေးတင်ပေးပါလိမ့်မယ်။ငွေဆောင်မှာဟောပေးထားတဲ့ຢာလေးတော့ရှိတယ်။အလုံများတဲ့အတွက်ဆရာမဟောပေးဖြစ်ဘူး။သို့တော့ဒီနေ့ကတော့နှစ်သက်ဖြစ်တဲ့အတွက်ဆရာရဲ့အားနဲ့မန်နဲ့လူတိုင်းကိုဆက်လို့အားဖြင့်ကိုယ့်လို့ဖြစ်အောင်နော်ဆရာလုတ်ခဲ့တဲ့လိုအပ်ချက်လေးတွေလည်းမျှဝေတယ်ဆရာဘောမှာတိတိမျှအကောင်းဆုံးပညာတွေကိုလည်းဒီနေ့ပေးပါတယ်ဒါတနေ့လုံးစာအတွက်ဆရာ update တဲ့ live ဖြစ်ပါတယ်ဒါကြောင့်အားလုံးပဲဒီနှစ်သက်မှဒီအားလုံးကြိုးစားပါနော်ဆရာဘေးရက်တဲ့အားလုံးဆရာကတိပေးတယ်ဆရာစင်ကုလို့အမြဲတမ်းဟောပြောပေးနေတယ်နော်ဆရာအမြဲတမ်းအားပေးနေတယ်လူတိုင်းအတွက်ရှိတယ်စိတ်ဓာတ်ကြတော့ဆရာဟောပြောချက်ပြန်ကြည့်လိုက်အတက်လာ
လမ်းလေးပြရအောင်ဆရာဟောပေးထားတာတွေအများကြီးရှိပါတယ်အားလုံးကြိုးစားနေပါเนาะလူတိုင်းလူတိုင်းမှာကိုကိုတိုင်းဒီအရေးကြီးတယ်ကိုဘယ်သူလဲဆိုတာရအောင်မြင်ဖို့လိုအပ်တယ်ကိုကိုတိုင်းအားရှိဆိုတာနေပါကိုကိုတိုင်းလီဒါဖြစ်အောင်လုပ်ပါအဲ့ဒါရေးကြီးမှာဖြစ်ပါဒါကြောင့်ဒီနေ့2023ကိုတော့ဆရာအားရှိဆိုတာဖြတ်သားမှာဘဝတစ်ခုမှာ only one one only ဘဝဆိုတာဒီတစ်ခုပဲသိကြပါတယ်နောက်တစ်ခါလဲဆရာလည်းမသိကြဘူးအားလုံးလည်းမသိကြဘူးဘဝတစ်ခုမှာအချိန်မရှိပါဘူးမြင်မြင်ကြိုးစားကြเนาะအကောင်းဆုံးလုပ်လုပ်ကြဘဝရဲ့သမိုင်းတစ်ခုကိုပြောင်းကြိုးစားเนาะကိုဘဝရဲ့ story တစ်ခုဒီပြောင်းလဲနိုင်စွမ်းရှိကြရဘဝရဲ့သမိုင်းတစ်ခုမိသားစုရဲ့သမိုင်းတစ်ခုကိုယ့်ရဲ့ကြိုးစားခဲ့တဲ့ပုံရိပ်တွေအားလုံးဒီတကယ့်ကိုစရုပ်အားဖြင့်လူတိုင်းစရုပ်အားဖြင့်အားရချေနဲ့ဆရာကိုကိုတိုင်းနဲ့အားရချေနဲ့ဆရာပေါ်ဝါမျိုးဖြစ်အောင်ကြိုးစားဖို့အားလုံးကိုလေးစားစွာတိုက်တွန်းအားပေးရင်းနဲ့အားလုံးအဲ့တော့ဆရာအနေနဲ့လေးစားရှိခင်ဆိုအားပေးချင်တော့ Happy New Year ညကကြွေးစော်သလိုဆရာအနေနဲ့တော့အမှန်တရားကိုရင်မာထား၍အားလုံးကိုစေတနာအမှန်တရားဖြင့်အားပေးချင်တာ Happy and Happy New Year ပြောစရာတဝက်နဲ့ကြုံလာပါလိမ့်မယ်မပြောစရာတဝက်ကြုံလာရင်တော့အားရှိပြီးတော့ကြော်ဖြတ်ပါအလင်းတဝက်တွေ့လာပါလိမ့်မယ်အမှောင်တဝက်တွေ့ရင်တော့သဘာဝစိတ်နဲ့ရအောင်ကြော်ဖြတ်ပါမောင်နေတော့ခဏတိခံလိုက်ပါမကြခင်ပြန်လင်းလာပါလိမ့်မယ်အားလုံးတဘာဝထား၍ကိုယ့်ရဲ့အားဒီတဘာဝဖြစ်ပါလေကိုယ်မှာတဘာဝဆွမ်းအားတွေအများကြီးရှိတယ်ဆိုတော့ဒီမဟာယုံကြည်ချက်အင်းအားကိုယူ၍အားလုံးဒီခွန်အားရှိစွာ2023ကိုကြောပြနိုင်ကြပါစေအဲ့တော့ဆရာရဲ့အားပေးချက်လိုက်မှာပြန်ကြည့်ပါပြန်ရေးပါကိုဘသူလဲကိုကိုရှာရင်ကိုဘယ်အထိသွားကြံလဲကိုအဆင့်ကိုဘယ်တော့မှမမေ့နဲ့အဲ့ဒီကိုရအောင်သွားဖို့အတွက်ဘယ်လိုသွားမလဲနိဗ္ဗာန်မှန်တယ်များရအောင်ချာတွေ့အောင်မဖြစ်မနေချာဒါနံပါတ်1အားပေးတယ်ပြန်ရေးပါပြီးရင်အရေးကြီးတဲ့စရုပ်အားဖြင့်ကိုဘဝနဲ့ပတ်သက်ပြီးတော့အရေးကြီးတဲ့ A B C D ကိုပြန်ရေးပါအေးငါဘာတွေမဖြစ်မနေလောက်တော့မယ်ဒီနေ့မှာ B better ပိုကောင်းငါဘာတွေပိုလုပ် corporate ကဘယ်သူတွေနဲ့ငါလုပ်တယ်ပိုပူပေါင်းလုပ် delegate ကငါဘယ်နေရာတွေတော့ရတန်းရက်မယ်ဆိုတော့တန်ဋိဌာန်တွေလုပ်ပါအဲ့လိုသွားတဲ့အခါမှာကိုဘဝနဲ့ပတ်သက်ပြီးတော့ life planဘောနဲ့ပတ်သက်ပြီးပလန်မှာပြန်ရှာရကိုယ့်ရဲ့ပညာဘာတွေကိုရှာမလဲနော်ကိုယ့်ရဲ့စရုပ်အားဖြင့်ခဏကပြောတဲ့ဘာသာတရားကိုယ်ဘာတွေကိုကြင်ကြံအားထုတ်သွားမလဲကိုယ်ပိုင်းရဲ့အရာတွေပဲကိုယ့်ရဲ့ဈာမကြီးကိုဘလို take care လုပ်ပြီးတော့အသက်ရှည်စွာနေထိုင်ကြိုးစားသွားမလဲဒါဟုတ်လဲစရုပ်အားဖြင့်ကိုယ့်ရဲ့ life planner မှာ view site ပါပြီးရင်အရေးကြီးဆုံးညာကိုယ့် business ကို view site ပါကိုယ့်မိသားစုကိုယ့်ရဲ့အနီးဆုံး business ကလေးလူတိုင်းလူတိုင်းကြိုးစားအောင်တိုင်းမှာဆွေးနွေးပါအဖြေရှာပါဟုတ်ပြီနော် social လူမှုပတ်ဝန်းကျင်နဲ့ပတ်သက်ပြီးတော့လဲစရုပ်အားလုံးစရုပ်အဆက်တော်တွေများများလောက်ပါဝဲသည့်ကြွယ်ဝချမ်းသာတဲ့အရင်းမြစ်ပါဝါတွေကိုမှရှိပါစေအဲ့ဒါတွေအားလုံးရှာရေးပါလက်တွေ့လုပ်ဖို့လိုအပ်တယ်နော်အားလုံးလက်တွေ့လုပ်ပါလို့ဆရာအနေနဲ့လေးစားစွာအကြံပြုပါတယ်လေးစားစွာလည်းအားပေးပါတယ်ဖြစ်လဲဖြစ်ရှင်ပါတယ်နော်တင်တန်းဆိုရင်တော့ဆရာလက်တွေ့ရေးခိုင်းမှာဖြစ်ပါအဲနောက်ဆုံးအနေနဲ့ကတော့အဲ့ဒီလိုအရာတွေလုပ်ဖို့နဲ့ပတ်သက်ပြီးတော့အားရှိစွာနေပါခွန်အားရှိစွာနေပါ power တော့ leaderခေါင်းအားရှိစွာစကားဖြင့်နေဖို့နဲ့ပတ်သက်ပြီးတော့ကောင်းတာတွေလုပ်ခဲ့သမျှကိုပြန်ကြည့်ပြီးတော့အားယူပါငါဓာတ်တွေကောင်းတာတွေလုပ်ခဲ့ပြီးပြီပဲဆက်ပြီးတော့ငါကောင်းတာတွေလုပ်အောင်မယ်ဆိုတော့အရှိမရှိတဲ့ယုံကြည်ချက်ဆွဲအားနဲ့အလုပ်လုပ်ပါအဲ့လိုသွားဖို့အတွက်နောက်ဆုံးအရေးကြီးဆုံးညာတော့2023အတွက်တန်လိမ့်ချံဂတိပြုတော့ရေးပါ comment မှာလက်တာလူတိုင်းလူတိုင်းမှာရေးထားပါ2023မှာငါဘာတွေမဖြစ်မနေလုပ်သွားမယ်ဆိုတော့ဂတိပြုလာကိုကိုဂတိပေးကိုအဖွဲ့အစည်းကိုဂတိပေးကိုရှိခင်ရတဲ့တငယ်ချင်းမိတ်ဆွေတွေကိုဂတိပေးနော်လူတိုင်းကိုကတိပေးရ
好，其实比较一点嘛，好。